အားလုံးပဲကိုစိတ်နှပြားကျမ်းမာချမ်းသာတော်မူကြပါစေခင်ဗျကျွန်တော်တို့ဒီမှာမြန်မာစကားမှာဟိုတခုခုအတွက်ကူညီပေးတဲ့ဆိုအကျိုးလိုလို့ညောင်ရီသွန်းတာပါကွာလို့ပြောလို့ပြောတာရှိတယ်အကျိုးစီးပွားရအောင်ညောင်ရီသွန်းတယ်လို့အဓိပ္ပာယ်ရတာပေါ့နော်အဲ့တော့ညောင်ရီသွန်းရင်အကျိုးစီးပွားရတယ်ဆိုတော့စကားတော့အတိအကျမှန်ကန်တယ်ဒါကြောင့်မလို့မြန်မာနော်ယဉ်ကျေးမှုမှာကဆုံလာပြည်နေမှာကဆုံညောင်ရီသွန်းပွဲဆိုတော့အခမ်းအနားအစီအစဉ်ကိုခဏခဏကျင်းပကြတာဒါကြောင့်ကဆုံညောင်ရီသွန်းပွဲဆိုတာအစီအစဉ်ရှိတာပေါ့နော်အဲ့တော့ကဆုံညောင်ရီသွန်းပွဲခဏခဏအစီအစဉ်နဲ့ပူဇော်ကြသလိုညောင်ရီသွန်းခြင်းဟာအကျိုးစီးပွားကိုတကယ်ဖြစ်ထွန်းစေတယ်ဆိုတော့ဒါရှေ့ဆရာကြီးတွေရှေ့လူကြီးသူမတွေမျက်စာပြပြသွားတယ်နီးပဲအဲ့တော့ဘယ်ချိန်ညောင်ရီသွန်းမလဲပေါ့နော်ဘယ်ချိန်ညောင်ရီသွန်းမလဲဆိုတော့တာမညဆရာတော်ဖျားကြီးအခါကောင်းမင်္ဂလာကောင်းရွေးထားတဲ့အချိန်လေးရှိတယ်ကျွန်တော်မိတ်ဆွေများဆိုနေတိုင်းနေတိုင်းကြည့်နေရတာတော်တော်ကိုကြွားနေပါပြီနော်ကျွန်တော်အမှားတော့ခံလို့မရဘူးတို့ကဘယ်နေ့ဆိုဘယ်ချိန်မှမုတ်ဆိုးရွှေရိုးရခဲ့ဘယ်ချိန်မှပုံနာနတ်သမီးရခဲ့ဆိုတာသိနေပြီအဲ့တော့ဒီနေ့ကနေကျွန်တော်ဘယ်နေ့ကဘာချိန်လို့မပြောတော့ဘူးကျွန်တော်တင်တဲ့ post မှာတာမညဆရာတော်ဖျားကြီးရဲ့ကျေးဇူးတော်ကိုရှိခိုးပြီးတော့အခါမင်္ဂလာရွေးချယ်ထားတဲ့ဇာတ်လေးတင်ထားတယ်အဲ့ဒီခါထဲမှာကျွန်တော်ကပုံနာနတ်သမီးရခဲ့ဆိုတဲ့အချိန်ရှိတယ်နောက်တစ်ခါမုတ်ဆိုးရွှေရိုးရခဲ့ဆိုတဲ့အချိန်ရှိတယ်ပုံနာနတ်သမီးရခဲ့ဆိုတဲ့အချိန်ကတော့ဆန်းလက်လာပမျက်နှာပွင့်တာလက်ပွင့်တာတို့အရင်ကောင်းတယ်မောဇိုးရွှေရိုးရခိုင်ဆိုတာတော့စီးပွားဖြစ်တော့နဲ့เนาะစီးပွားဖြစ်တော့သောအလွန်အကျိုးပေးသောအချိန်ဖြစ်တယ်အဲ့တော့နေတိုင်းနေတိုင်းမှာအဲ့ဒီအခါလေးနှစ်ခါရှိတယ်အဲ့ဒီအခါအတွင်းမှာတဲ့အဲ့ဒီအချိန်အတွင်းမှာညောင်ရင်သွင်းရင်အလွန်အကျိုးစီးပွားဖြစ်တော့နယ်လို့တာရကများစွာကျွန်တော်ဘီနင်ဟောရင်တွေ့ထားပါတယ်ဒါကြောင့်မလို့ကျွန်တော်မိတ်ဆွေများခုချိန်မှာကိုကိုခုချိန်မှာကိုကိုဟောပေါ့เนาะခုချိန်မှာကိုကိုဟောကူညီပေးနိုင်တဲ့လူထောက်ပံ့ပေးနိုင်တဲ့လူရှိအောင်အဲ့ဒီမင်္ဂလာအခါလေးတွေကိုကိုယ့်ဘာကိုတွက်စစ်ပြီးတော့ကိုယ်အစဉ်ပြေမဲ့အချိန်မှာကိုယ်အစဉ်ပြေတဲ့အချိန်မှာအဲကိုယ်အစဉ်ပြေတဲ့အချိန်မှာညောင်ရီသွန်းတဲ့ကုသိုလ်လေးလုပ်ပြီးတော့အကျိုးစီးပွားတွေများများစွာဖြစ်ကြပါစေလို့တူတူလိုရင်းဒီနေ့ညအကျိုးလိုရင်ညောင်ရီသွန်းရအောင်အကြောင်းရေရေလက်ဆောင်စကားလေးပါလိုက်ပါတယ်ခင်ဗျာ